ကိုဗစ် -19 ရောဂါဆိုင်ရာကန့်သတ်ချက်တွေပေါ်ပြီးခဲ့တဲ့သတင်းပတ်ကဆန္ဒပြမှုတွေဖြစ်ပွားမှုအတွင်းပါဝင်ခဲ့သူတချို့ကိုတရုတ်အာဏာပိုင်တွေကစုံစမ်းစစ်ဆေးမှုတွေစတင်လှုပ်ဆောင်နေတယ်လို့ဘီဂျင်းမြို့ဆန္ဒပြပွဲတွေမှာပါဝင်ခဲ့သူ၃ကရိုက်တာသတင်းထတာကိုပြောပါရယ်ဘီဂျင်းမှာဖြစ်ပွားခဲ့တဲ့ဖြစ်စဉ်မှာသူကိုယ်သူရဲရရှိလို့ဆိုတဲ့လူတဦးကဆန္ဒပြသူတဦးကိုနိုဝင်ဘာလ29ရက်နေ့ညပိုင်းကသူ့ရဲ့လှုပ်ရှားမှုတွေကြောင့်မှတ်တမ်းရေးသားပြီးရဲစခန်းကိုလာရောက်ပို့ဆောင်မှုပြောကြားခဲ့တယ်လို့သိရပါရယ်နောက်ထပ်ဖြစ်စဉ်တစ်ခုမှာလည်းចောင်းသားတဦးကိုသူ့ရဲ့တက္ကသိုလ်ကဆန္ဒပြမှုဖြစ်ပွားခဲ့တဲ့နေရာမှာရှိနေခဲ့ခြင်းရှိမရှိဆက်သွယ်မေးမြန်းခဲ့ပြီးဖြစ်စဉ်ကိုစာနဲ့ရေးသားပေးပို့ဖို့တောင်းခံခဲ့တယ်လို့သိရပါတယ်။ကျွန်တော်တို့ပေးပို့ထားတဲ့စာတွေကိုအသေးအံပြန်ဖြတ်နေရပါတယ်လို့အမည်မဖော်လိုတဲ့ဘေကျင်းမြို့မှာဆန္ဒပြသူတို့ကရိုက်တာသတင်းထတာကိုပြောပါရယ်။ရဲအင်အားအများပြားရှိနေပါတယ်။ရဲတွေကကျွန်တော်တငငချင်းတယောက်ကိုမှတ်ပုံတင်ပြခိုင်းပြီးနောက်တော့သူ့ကိုဖမ်းသွားပါရယ်။ဘာကြောင့်မှန်းတော့မသိပါဘူး။နိုင်နေငယ်အကြာမှာသူပြန်လွတ်လာပါတယ်လို့သူကပြောပါရယ်။ပြည်ချင်းမျိုးပြည်သူလုံခြုံရေးဌာနကတော့တစုံတရာတုံ့ပြန်ပြောကြားခြင်းမရှိဘူးလို့သိရပါဗျ။ COVID-19 ကာယရောဂါကာလ၃နှစ်ထဲကိုရောက်လာချိန်မှာတရုတ်မှာအာဏာပိုင်ရဲ့တင်းကျပ်တဲ့ရောဂါကာကွယ်ရေးမူဝါဒတွေအပေါ်မကျင့်တဲ့ချက်တွေတောင်းနှင်းတွေဖြစ်ပေါ်ခဲ့ရမှာပြီးခဲ့တဲ့သတင်းပတ်ကမှမိုင်းထောင်ကြီးဝေးတဲ့မြို့ကြီးတွေမှာပုံမှန်ကျပ်တဲ့ဆန္ဒပြမှုတွေဖြစ်ပွားခဲ့ပါဗျ။တရုတ်မှာနေလိုက်ကိုရိုနာဗိုင်းရပ်စ်ကူးစက်မှုတွေစံချိန်တင်မြင့်တက်လာကမြို့တချို့ရဲ့နေရာများပြားမှာလော်ဒောင်းချမှုနဲ့ရင်ဆိုင်နေရစေအတွင်းသမရရှိကျင်းပင်အာဏာရလာပြီးနောက်ပိုင်းလူတို့ရဲ့အကြီးမားဆုံးဆန့်ကျင်အာခံမှုတွေဖြစ်ပေါ်လာတာဖြစ်ပါတယ်။ဒေဝလူကြီးရဲ့အများစုကိုကိုရိုနာဗိုင်းရပ်စ်ကူးစက်ခြင်းကနေဟန်တာကာကွယ်ဖို့ယောဂကူးစက်ပြန်ပွားမှုမှန်သမျှကိုအမြင့်ဖြတ်ထိန်းချုပ်ကတိုင်းပြည်နယ်နိမိတ်တွေကိုတင်းနေကြကြပိတ်ပင်ထိန်းချုပ်တဲ့ကိုဗစ်ကင်းစင်ရေးမူဝါဒကိုအာဏာပိုင်တွေကဒီဇိုင်းမမဲ့ကျင့်သုံးလျက်ရှိပါတယ်။လော့ဒောင်းချမှတ်မှုတွေကြောင့်တရုတ်ဟာဆယ်စုနှစ်တွေအတွင်းစီးပွားရေးတုတ်တက်မှုအနှေးကွေးဆုံးအခြေအနေနဲ့ရင်ဆိုင်ခဲ့ရပြီးကမ္ဘာလုံးဆိုင်ရာကုန်စည်ထုတ်လုပ်ဖျံဖြူမှုကွင်းဆက်ကိုထိခိုက်စေခဲ့ကပြည်ကြီးစည်းကွက်တွေကိုလည်းအကြီးအကျယ်ခရရိုက်စေခဲ့ပါတယ်။